မင်္ဂလာပါဒီနေ့မြန်မာ school house ရဲ့ school house English မှာတင်ပြမယ့်သင်ခန်းစာကတော့ဒုတိယတန်းမြန်မာဖတ်စာသင်ခန်းစာ1မှာတွေ့ရတဲ့စကားလုံးများကိုအင်္ဂလိပ်လိုရွတ်ဆိုလေ့ကျင့်မှာဖြစ်ပါတယ်မြေ Horse Dizzy Scythe Sin Elephant Nancy Pui Rose Come in. Rice. Ye o se. Water pot. Bazin. Dragonfly. The Zen Tiger Lady Le Queen Field Akin Barbecue Megan Pagan Mother, Father Yeah Fly Chin Mosquito Satin To teach. Nay. Snow. Tungeje. Friends. ဒီနေ့သင်ခန်းစာကိုကြည့်ရှုအားပေးတဲ့တတမီမီကျောင်းသူကျောင်းသားများအားလုံးကိုမြန်မာ School House မိသားစုကကျေးဇူးများကြီးတင်ပါတယ်။